အားလုံးပဲမင်္ဂလာပါ Math tutorials ကနေပြန်လေးကြိုဆိုပါရစေဒီတစ်ခါကျွန်တော်တွေ့ရမယ့် book ဆက်ကတော့using the distributive property လို့ခေါ်ပါတယ်ဆိုတော့ distribute ဆိုတာကတော့ဝေတာပေါ့လေဆိုတော့ distributive property ကျတော့မြန်မာလိုဘယ်လိုဘာသာပြန်မလဲကျွန်တော်တော့မပြန်တတ်ဘူးဒါပေမဲ့ကျွန်တော်ဒီဟာကိုဘယ်လိုတွေ့ရမလဲဆိုတော့ကျွန်တော်ပြပေးမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်ကြည့်တဲ့အခါမှာ negative 6ကကွန်းစကွန်းပြည့်ပေးရဲ့နောက်ဖက်မှာရှိတယ်ပြီးတော့ a plus 8ကကွန်းစကွန်းပေး10မှာရှိတယ်ပေါ့နော်ဆိုတော့ဒီဟာကိုကျွန်တော် simplify လုပ်မှာဖြစ်ပါတယ်ဆိုတော့ဒီ negative 6ကနေအတွန်းထဲကိုကျွန်တော်တို့ distribute နော်လုပ်မှာဖြစ်ပါတယ်ဆိုတော့ negative 6a အမြောက်မယ်ဆိုရင် negative 6a okay ပြီးခဲ့တဲ့ပတ်မှာကျွန်တော်ပြီးခဲ့တဲ့ book စာမှာကျွန်တော်တင်ထားတယ်လို့ပေါ့နော် negative time positive always negative positive time positive negative time negative is always positive ဆိုတော့ကျွန်တော်တင်ထားတဲ့ concept ကအမြဲတမ်းရှိရတယ်ဒီမှာ negative နဲ့ positive negative 6 times positive 8က negative 6 48ဟုတ်ပါနော်ဒါကကျွန်တော် distribution ပေါ့နော်အခုစဉ်ကျွန်တော်ကွန်းစာကွန်ပီတီလည်းမရှိတော့ဘူးအကုန်လုံးက expression ကတွေ့ရတာလွယ်သွားရတော့ okay number 2ကိုလည်းကျွန်တော်ပြန်တွေ့မယ် number 2မှာလည်းဒီကွန်းစာကွန်ပီရဲ့အပြင်မှာရှိတဲ့ဟာကကွန်းစာကွန်ပီထဲကိုကျွန်တော်တို့ဖြောက်ရမှာဖြစ်တယ် distribute လို့ခေါ်တာပေါ့နော်ဟုတ်ပြီဒါဆိုရင်4 times 1 is 4 and plus 4 right plus 4 times positive 9x okay so 9လေးလီ36ဆိုတော့ပေါင်း 36x ဟုတ်နော်ဆိုတော့အပေါင်းနဲ့အပေါင်းဒီမှာအပေါင်းနဲ့အပေါင်းဆိုရင်ကျွန်တော်မြန် positive ရတယ်ကဲဟုတ်ပြီဆိုရင် number 3လက်ထုံးနေလောက်အောင်မယ် number ဒီ6ကနေ distribute လုပ်မှာဖြစ်ပါတယ်ဆိုတော့6 5လေး30 okay ဒီမှာ positive နဲ့ negative ဆိုတော့ negative and positive 6 times positive 7 positive 6လေး listen it okay ဒါတော့ဖြည့်ဖြစ်ပါတယ် okay ဒီမှာလဲကျွန်တော် order number 2 and parenthesis ထဲကိုကျွန်တော် distribute လုပ်မှာဖြစ်ပါတယ်ဆိုရင်ကျွန်တော်ဖြည့်ပါလဲဆိုတော့ဒီ9လီ18 plus positive 2 times positive 10 positive 20 okay ပြီးတော့ number 9ကိုကျွန်တော်တွားမယ် number 9မှာလည်း negative 8ကနေ distribute လုပ်မှာဖြစ်ပါတယ်ဆိုတော့အနှုတ်နဲ့အနှုတ်ဆိုရင်ကျွန်တော်အဖြေကအပေါင်းရအောင်เนาะဆိုတော့8လေးလီ32 positive 32ဒါပေမဲ့အပေါင်းလက္ခဏာကျွန်တော်ရေးစရာမလိုဘူးဆိုတော့အပေါင်းလက္ခဏာဖြတ်လိုက်မယ် okay so negative 8 times 3ဆိုရင်အဖြေက negative ဆိုရင် plus ဆိုတော့8 3လေး24 24n ဟုတ်ပြီနော်ဒီမှာလည်း number 6 distribute လုပ်မှာဖြစ်ပါတယ်8 times ဆိုတော့ဒီ b ရဲ့ရှေ့မှာ negative 1ရှိရဆိုတော့အမြင်တည်အောင်နော်ဆိုတော့8 times negative 1ဆိုရင် negative 8b
ဒီမှာ positive နဲ့ negative ဆိုရင်အမြဲတမ်း negative ရတယ် okay ရှစ်လေး32 okay ဆက်ပြီးမှတော့မယ် distribute လုပ်မယ်အားတလီငါ positive နဲ့ negative ရတယ်ခုနက5လေး35 35 and ဟုတ်ပြီနော်ပြီးတော့ဒီမှာလည်း negative 6 distribute လုပ်မယ် negative 6x positive နဲ့ negative 6လေး24 okay ဒီမှာ distribute ပြန်လုပ်မယ်5 3 4 15 5 6 30 okay ဟိုမှာလည်း distribute ပြန်လုပ်မယ်6လေး negative 10 negative is positive 6လေး24 positive 24 p ဒီမှာ negative time positive negative နော်ဆိုခုနှစ်လေး28 28ဟုတ်ပြီနော်ဒါတော့အရင်ကိုလွယ်တယ် okay so number 73ကျော်တော့ကြည့် so negative ကနေ distribute လုပ်မှာဖြစ်ပါတယ် so negative times negative is positive 4 times 8 is ratio 32 x so negative times negative is positive right positive 32 ဟုတ်နော် so ဒါကတော့ကျွန်တော်တို့ distributive property ဖြစ်ပါတယ်ဆိုတော့အားလုံးတို့အဆင်ပြေမလို့ယုံကြည်ပါတယ်ဆိုတော့ဒီဗီဒီယိုကတော့ဒီလောက်ပါပဲအားလုံးတို့အဆင်ပြေမလို့ယုံကြည်ပါတယ်